ပါပြီโอเคကိုโอเคစနေနေ့စခွန်ရက်တလာပိုင်း2015ခုနှစ်နောက်55ခုနှစ်နောက်55ခုနှစ်ငါစကူဖြစ်ပါတယ်ဘီကိုင်းဒူပါဘီကိုင်းဘီကိုင်းဒူပါကနေလောက်တဲ့ အထီးမှာဆိုရင်အမားတက်ပို့ပြီးတော့မှာជីနေရာတွေ့ရမယ်အဲလက်ရည်လက်အထီးရဲ့ကောင်းအောင်ဆိုရင်လည်းပဲသူကအမားတက်ပို့ပြီးတော့မှာជីသိနေရာတွေ့ရမယ်ပြီးတော့အဲလက်အထီးရဲ့ရှေ့လက်နေရာဆိုရင်ရှေ့လက်နေမှာပါတဲ့ဟိုလက်သေးကိုလက်သေးခုံနေရာဆိုရင်အမားတက်ပို့ပြီးတော့ရှေ့နေမယ်ရှေ့နေရာတွေ့ရမယ်အဲအမားမှာဆိုရင်အမားမှာပါတဲ့ရှေ့ကလက်သေးခုံနေရာဆိုရင်အဲနောက်နောက်ဒီလက်ရည်အထီးရဲ